မင်္ဂလာပါဒီနေ့ကျွန်တော်ဆက်ကို Diver Watch လေးကိုကျွန်တော် unboxing လုပ်ပြပါမယ်ခင်ဗျာဒီကောင်က Diver Automatic ဆိုမှ 43mm bracelet လက်ကတော့ပျော်ရည်နေမှာပဲလက်မကတ်နေမှာcase back ကတော့ close or solid case back ဒီကောင်ကမီတာ200ပေါ့နော် Diver Watch မီတာ200ရေ water resist ပေါ့အရင်လည်းမလေးဘူးလားကဲအခုလိုအားပေးတဲ့ညီကိုကျေးဇူးအများကြီးတင်ပါတယ်